的生日了，能够吃巧克力。每个人啊，你有没有人家的啥提要我的到那一大堆呢，神经把来心里的吐露被精神我也打的是个吐露要瞄你一等你大爷闹松心嘛，不要心后面按到第二个我瞄瞄说这个大有的你给马后卫感担忧我们大卫每天都等我细看味道我家那有家嘛皮巴的每天每天都等细看的呀咯都等不应的我高级的这味道我家那家只有家有妈妈咯第二本身别到木头那上别心也碰到过满足因为都希望呢，等到老母呢，在面上培养起，帮到我阿勇舅。功劳里特别的，那老对家门，不但老得力，外面家门阿勇舅他。可如那地的拉哈的杨边呀，被扫的乌鸦的摩哈的嘛。可如那地的拉哈的杨边呀，被扫的乌鸦的摩哈的嘛。Tanaramara loga garo vandhi dukhatam gati vimukta Edina tisa vizina niroka vandhu bani no Karuna didana haraya Mahagaruna damya jivyan lilya puila imya jile Sibhendo shwe sinalong nala shiromu vetato Inya besoda vihada moha dhamma arahada medjinya dihuda simi yaupya Avaisa dihuda maimango chone pyesi pepchakta muvithato Tandarambara loka garulu nidakvantata loka dakulu yi Nyoyo ukaya dasula pyetam vithato Kati vimodam diva manodha nirayana beta dresam layan ashi Nadan dhagarito malayatu da bhyakaloto muvithato Bhautan tisa ledam deyamango jata tene tiyan beta payachikuramya jiko Mayamagam deyavo deyana pshaja gongto payadavita dukti Miyamakam tantara vajana nyoma lumyo yama miyali bango yitan taunta adhi dapshin. Pura shino miya paya hobo nyo jato deya ro miya kona yimata tungta sinjin. Pua miya adu le shiya bhavi kundo paya dhvi dao dhuti. Namo kaya vasi mano vachilaye. Insele nyo yo leso moka chiko unyo java dhuti miya swa paya. Edina tisa vishina ito nodan pato gyanwe ho mando vasi tisa banama sakavo Yopa tarasya buza yata kutu sinatara son adu chao Tambi milu yaya nabjabjabjama majuin kabhi otan lo son limpe konta bani no Amata dana dama dana daya alu bilu jakonta mita zumya na yawidura zimya Yagvedu yagveda myunetu myuneta bineta bineta nengandu nengata kapadu kapadaru di Nirokasa yoga kateng malakinyin japasi Nidokasa kusinye si sinye bong malakinyin japasi Nivayasa kuse shopsha bhi yoga du malakinyin japasi Nidokasa manyume mindako chinglomo Suyin jin chongja jin bong malakinyin japasi Tapa mingala ni loki lakotra kongyo shanta mingala bongdu di wadu duwane japasi Tapa dukana lu shanta na shanta bhyama shanta dhuti mimyala swato Me shanta po shanta nipa shanta ku Ihi di sayau neong juza nengja zikong ya tadi Chinyatata thai vidha Deya hojjin, deya nga yujjin, kisapshin
မိမိတို့ရရှိတဲ့အရှင်လေးကိုကိုယ်မှကြမယ်အသုံးပြုကြမယ်ပြန်ရှင်ညာတဲ့ဘိတိဆောက်လို့လူတန်အပ်သောစေတဝန်ကြောင့်တိုက်တော်မှာတရင်သုံးတော်မူတဲ့အရှင်တရှိမှာဘေကုဘေကုနီဥပဒကဥပဒကိဆိုတဲ့ပရိသတ်၄ပါးရှင်ရန်ပြီးတော့နေတဲ့အရှင်တွေတခုလမ်းပြီးဖယားရှင်ကိုအာယုံလူကြည့်ပေါ့ရသော်ဖယားချင်းဇီရဝံကျောင်းနဲ့ကရီတာကုတီဆိုတာကုတီကျောင်းကုတီလို့ခေါ်တယ်တရားမင်းကိုတရားဟောတော်မူတဲ့နေရာကျောင်းဆောင်ပြန်မှာမြတ်စွာဘုရားတရင်သုံးတော်မူတဲ့အရှင်မှာဧဝယတဇောင်းကြီးမှာလည်းပဲပရိသတ်မြောင်များစွာတို့ကလည်းရှိနေကြတယ်အဲ့ဒီချိန်မှာဘုရားရှင်ကတဏ္ဍာရောဒီကနိစ္စချိန်နေတော့ယဟန်တို့လို့ခေါ်လိုက်တယ်ဘာဖြစ်လို့ယဟန်တို့ယဟန်တော်ဒီကိုဘာကြောင့်အမိတက်ပြီးမြတ်စွာဘုရားမိန့်တော်မူသလဲလို့ဆိုတော့ယဟန်တန်ဃာတော်သူဟာပရိယတိဓမ္မပฏิပတ္တိဓမ္မကိုဒင်းပြကြပြရနှုတ်ရဲ့ကျင့်သုံးနိုင်တယ်။သဂရမတိကြပြန်တော့အခါကာလလျော်စွာသာကျင့်နိုင်တယ်။ဒါပေမဲ့ယဟန်ဆိုတဲ့ပုဂ္ဂိုလ်မှာအာဂါရိကပုဂ္ဂိုလ်နဲ့အနာဂါရိကပုဂ္ဂိုလ်ဒီနှစ်ခုခွဲလိုက်ရပြန်တယ်။အာဂါရိကပုဂ္ဂိုလ်အရင်ဒီထောင်လူတို့ဘုံနဲ့နေပြီးတော့သာသနာတော်သီလသမာဓိပညာတရားကိုကျင့်သုံးတဲ့ပုဂ္ဂိုလ်အနာဂါရိကပုဂ္ဂိုလ်ဆိုတာသာသနာနဲ့ရမတော့သာသနာဘုံနဲ့ပရိယပฏิပတ်ကြိုးစားတော်မူကြကုန်တဲ့ပုဂ္ဂိုလ်တွေအဲ့ဒီနှစ်ခုလုံးပုဂ္ဂိုလ်ရှင်ငေါဝိပယကဘိက္ခုဘိက္ခဝေါအဲ့ဒါလို့သုံးတယ်အဲ့တော့မိမိဘုရားရှင်ရဲ့ဆုံးမတရားတော်ဟာဘုရားရှင်ကပရိသတ်၄ပါးတို့ကိုဗာပြောလဲဆိုတော့ယန္တုတဲ့သင်တို့ဒီမိမိတို့ပေါ်မှာကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေကိုတို့စကားကိုနားထောင်တဲ့ပုဂ္ဂိုလ်မိတ်ဆွေသင်္ဃသင်္ဃချင်းပေါင်းသင်းတို့ကိုဒီပုဂ္ဂိုလ်ဒီကအစကားကိုနားထောင်မယ်ငါသူ့ကိုတရားစကားတွေပြောပြလို့ရှိရင်သူ့အတွက်ပြစ်စုပန်တမလွန်ကောင်းကျိုးတွေကိုသူ့ရရှိသွားမယ်လို့ကိုယ်စကားကိုအမျက်တနိုးနားထောင်လို့သောပုဂ္ဂိုလ်တို့ကိုဤတရားတော်မြတ်ကိုဟောမိပေးကြသုတ်တံမူရင်းကမိတ္တသုတ်တံနော်မိတ္တသရတိဆေမျိုးရင်းချာကဲ့သို့စေရင်မျိုးရင်တငယ်ချင်းအပေါင်းသင်းဒီမိမိစကားကိုနားထောင်မယ်လို့တိထားနေတဲ့ပုဂ္ဂိုလ်တွေကိုဘုရားရှင်ကဤတရားတော်မြတ်ကိုဟောအပ်ဤဤတရားတော်မြတ်ကိုနှလုံးသွင်းထိုက်ဤဤတရားတော်မြတ်ကိုဆောင်ထားထိုက်ဤအဲ့ဒါလို့ပြောတယ်ဘယ်တရားနဲ့မေးလို့ရှိရင်စင်ကြင်မှုတမ္ပစင်အောင်မိတ်မှုတတိဘယ်တို့ဒီတရားကိုအဓိကဆောင်ပြီးဟောပြသွားမှာစင်ကြင်မှုတမ္ပစင်အောင်မိတ်မှုတတိကိုလက်ခံထား၍အဘိဇ္ဇာနဲ့ဒေါမနတကိုပယ်လျှောက်ကာပင်တံသောလုံလဝရိယကိုရှေ့ဆောင်ထားပြီးတော့ကာယ ानु ပသနာတတိပဋ္ဌံကိုသလကောင်ဝေဒနာ ानु ပသနာတတိပဋ္ဌံကိုသလကောင်စိတ်ဓာ ानु ပသနာတတိပဋ္ဌံကိုသလကောင်ဓမ္မ ानु ပသနာတတိပဋ္ဌံကိုသလကောင်အဲ့ဒီတတိပဋ္ဌံ၄ပါးမှာတစ်ခုခုကိုအရှိကံပြုပြီးတော့စင်ကြင်မှုတမ္ပစင်အောင်းမေးမှုတတိတရားကိုလက်ကင်ထားကကြိုးစားအားထုတ်ရ၏ဒီနေ့ကမ္မထံကွယ်လုပ်ငန်းဝယ်နေရှိတဲ့ယောဂီတွေ
မိမိတို့ရဲ့စိတ်မှာတရားတော်မြတ်ကိုနားထိုက်တဲ့ပုဂ္ဂိုလ်ဒီမို့ဘုရားရှင်မိန့်တော်ဝင်စကလုံးတိုင်းကိုယ်စကားကိုနားထောင်နိုင်တဲ့ပုဂ္ဂိုလ်ကိုဟောပြောသည်ရှိတော်ဒီတရားတော်မြတ်ကိုနားထောင်လိမ့်မယ်နှလုံးသွင်းနေလိမ့်မယ်ဆောင်ထားလိမ့်မယ်မှတ်သားလိမ့်မယ်လို့ဆိုရင်တဲ့အဲ့ဒီပုဂ္ဂိုလ်ကိုတန်ဖိုးမဖြတ်နိုင်တဲ့တရား၄ပါးကိုဟောပေးပါလိမ့်ဘုရားရှင်ကတရားဟောခိုင်းတယ်နော်မိမိတို့မိမိစကားကိုနားထောင်ထိုက်တဲ့ပုဂ္ဂိုလ်တဲ့ကိုယ့်ရဲ့မိတ်ဆွေတင်ဟအပေါင်းသင်းဒီတူပေါ်မှာတူကြီးစုရှိနေတဲ့ပုဂ္ဂိုလ်တွေကိုတရားလေးပါးကိုဟောပြပါဘာကိုရှင်းပြပြီးတော့တရားလေးပါးကိုဟောပြရမလဲလို့မိရင်စင်ကျင်မှုတံပဲစင်အောင့်မေ့မှုတတိစင်ကျင်မှုတံပဲစင်ကိုနည်းနည်းပြောမယ်ဘုရင်တို့တရားအထုတ်တဲ့အခါမှာခါတရားစိတ်ကိုဘယ်နေရာမှာမှမထားပဲနဲ့နာသီးပြမှာလဲမထဝံပဲမှာလဲမထငယ်လေးမှာလဲမထဟာတရားမှာလဲမထပဲနဲ့တကုတ်လုံးညံနေချုံပြီးတော့ကြည့်ကြည့်ပါလားခါတဲ့ဝေဒနာလေးတွေပေါ်လာပြီဆိုရင်ဝေဒနာပြင်းပြင်းထန်ထန်ဝေဒနာပေါ်လာပြီဆိုရင်တခါတည်းမမှတ်နဲ့ဘာမှမမှတ်နဲ့စဉ်းကျင်ပြီးတော့ကြည့်မှတ်လို့မရတော့ဘူးဆိုရင်မှတ်လို့မရတော့အောင်ဒီဝေဒနာတွေပြင်းထန်လို့ရှိစဉ်းကျင်လိုက်ဒီမှာစင်ကျင်မှုတမစင်အောင့်မေ့မှုတတိဒီနှလုံးလေးကိုဒီနေရာမှာထည့်ပြီးကြည့်ခန္ဓာတစ်ကိုယ်လုံးကိုညံနေချိုးပြီးစင်ကျင်နေရတဲ့အဲ့ဒီရှိမှာမှတ်မရတော့ဒီဝိညာဉ်ပြင်ထန်လို့ရှိဘယ်လိုစင်ကျင်နေရသလဲဩငါဒီချိန်မှာဒီသက်ဒီဘယ်မှာတော့မှဒီလောက်ထိပြင်ထန်တဲ့ဝေဒနာကြီးပေါ်နေတယ်ဒီတဲ့ငါအသက်ရွယ်ကြီးလို့ရှိရင်ဖြင့်ဟောထိန်လို့သိန်လို့မရတော့ဒီငါခံစားရတော့မှာပါလားအမိပါဖေးပါတစားစားတို့ဖြင့်ငိုကြွေးပြီးတော့ဟိုလှိမ့်လိုက်ဒီလှိမ့်လိုက်နဲ့ကဲမဲ့ပုဂ္ဂိုလ်ယူမဲ့ပုဂ္ဂိုလ်ကိုကိုစောင်းချောင်းမဲ့ပုဂ္ဂိုလ်ဒီဝေးပြီးတော့ငါတယောက်ထဲနေအဖော်မဲ့တဲ့အရှင်ကြီးရောက်အောင်မှာပါလားမြတ်စွာဘုရားရှင်ကအတ္တနံပိယံဇေညာရခိယတံသုရခိတံအတ္တနံမိမိကိုယ်ကိုပိယံပန္ဒီတော်လောကီလောကုတ္တရာအပြောင်းမြင်ရှိသောပညာအမျိုးပဲရှိသောအမျိုးသားမျိုးသမီးသည်အတ္တနံမိမိကိုယ်ကိုပိယံရှိခင်မြတ်နုတဲ့ဆိုတဲ့ပုဂ္ဂိုလ်သည်ဒိညာညတရဓမ္မအယွေသုံးပါးတို့မှာပထမအယွေမှာသောအကောင်25နှစ်အတွင်းပထမအယွန်း25နှစ်ပညာရေးကိုလည်းဝအောင်သင်တရားလည်းရအောင်ရှာဒုတိယအယွန်းမှာဥစ္စာလည်းရှာတရားလည်းရှာတတိယအယွန်းမှာဇောက်ချပြီးတရားတွေအသက်50ကျော်ပြီဆိုရင်ဇောက်ချပြီးတရားတွေအထုပါတော့အယွန်းသုံးမှာ85နှစ်အတွင်းမှာတရားရည်ရနေရမရလို့ရှိ85နှစ်ကျော်ရင်မလွယ်တော့ဘူးတဲ့တရားမှတ်လို့ပထမအရွယ်ဖြစ်ဒုတိယအရွယ်တတိယအရွယ်မှာအရွယ်သုံးပါးမှာရပ်ကိုရထားရမယ်တဲ့။ပညာပုံရဲ့နေသောတမက်တဖို့ရထားရမယ်တဲ့။ပေတကပိတ်ထားတဲ့အတိတုညာကိုကိန်းထားရမယ်တဲ့။အဲ့ဒါလို့မကိန်းထားနိုင်တဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုယ်ကိုမရှင်းနိုင်တဲ့ပုဂ္ဂိုလ်ပဲ။ဘုရားကမိမိကိုယ်ကိုတကယ်ရှိခင်လေးစားတယ်လို့ဆိုတဲ့ပုဂ္ဂိုလ်တို့သည်အရွယ်သုံးပါးမှာဘာရထားရမယ်တဲ့။တရားရပ်ကိုရထားရမယ်။တမက်တကိုရတာအပေတကပိတ်ထားရမယ်လို့ဆိုလို့တယ်အပေတကပိတ်တဲ့တိတုညံလို့ရထားရမယ်ဆိုလို့တယ်အဲ့လိုအပေတကပိတ်တဲ့တိတုညံလို့ပေါ်အောင်ကျင့်ထားပါမှဘုန်းကြီးတို့ဘုရားတရားဓမ္မတွေကလူဖြစ်ကျုံနဲ့တယ်နော်ဒီအတိတုညံတို့မရဘူးဆိုရင်လောကမှာလောကီစီစဉ်တွေရင်မှုပြီနေတော့လူဖြစ်ကျုံမနဲ့တယ်လို့မပြောလို့ဘူးသာသနာ့တွင်လူဖြစ်တယ်လို့မဆိုရဘူး
ဖြစ်လို့လေလောကီစည်းစိမ်တွေချမ်းသာတဲ့ပုဂ္ဂိုလ်တပုံကြီးအမီလီယန်တတိယတပုံကြီးပဲသူတို့ကလောဘကြီးတပုံတစ်ခေါက်နဲ့ဒေါသကြီးလောဘကြီးဒေါသကြီးမောဟကြီးနဲ့အိုးလက်တီလက်မောက်တန်းပြီးတော့ဘာဆိုဘာမှဖျားဆုံးမတွေမရှိသူတို့မှာဘာသာရှာတဲ့ကြည့်လိုက်ပြန်လဲကံနဲ့အကျိုးပေးလည်းမသိသစ္စာလူလုံးမိကညာသစ္စာလေးပါဟုတ်သည်တဲ့အသည့်ညာလည်းမရှိသစ္စာလေးပါကိုသိတဲ့တရားလူလည်းမနာကြရနာလို့ရစိတ်လည်းမရှိနာခွင့်လည်းမရဒါလောက်တိကြောက်စရာကောင်းတဲ့လောကမှာယောဂကြီးသစ္စာတရားဒီအမှန်တရားတွေရှိပါလေအမှန်တရားကိုနှလုံးမသွင်းနိုင်တဲ့ဘဝအမှန်တရားတွေဟောနေတယ်ပြောနေတယ်လောကကြီးဓမ္မကြီးကမိုးကြီးရွာပေးနေပါလေတဲ့အဲ့ဒီမိုးကြီးကိုမတော်သုံးနိုင်တဲ့ဘဝကြောက်ရရင်ကြောက်စရာပါကြောက်စရာပါဘုရားတဘောတနတ်ဆန္ဒအချိန်လေးကိုဆိုးပြီးပါမဟုတ်တာနေတဲ့အသက်ရွယ်ကြီးပြီးညသွားလည်းပဲဩငါအသက်ရွယ်ကြီးပါဘောလားဒီရှင်မဒီလိုလေလုံးမအရှင်မဟုတ်တော့ဘူးဒီကိစ္စမှာဒီအချိန်ဒီတက်ဒီရွယ်မှာဒီလိုလုံးတွေလုံးရမှာရှင်မဟုတ်တော့ဘူးလို့ကိုကမဆုံးဖြတ်နိုင်ဘူးဆုံးဖြတ်ပြီးကိုဘဝအတွက်စောင့်ချပြီးအလုံးလို့ရမယ်လို့ကိုမလုပ်နိုင်ဘူးဖြစ်နေကြတယ်ရေမောစရာသိကောင်းတယ်တဏှာစရာသိကောင်းတယ်ဟုတ်တယ်လားဘုရားရှင်ကမိမိကိုယ်ကိုတနာတဲ့ရှိခင်တဲ့ဆိုရင်တဲ့အရွယ်သုံးမှာပါရထားရမယ်တဲ့ဘုရားအတိတို့ညာတို့ရကိုရထားအောင်ကျင့်ထားမယ်ဟုတ်မနေ့ပိုင်းကပြောခဲ့တဲ့စကားလုံးလေးမှာထည့်ပြောအောင်မယ်အတ္တမယတို့ဩမင်းဇရာရောက်တော့ခါတရားရှာလို့မလွယ်ဘူးယောဂမြားစွာဖြစ်တော့ခါတရားရှာလို့မလွယ်ဘူးယောဂဝေဒနာတိမြန်ပြလာပြီဆိုရင်တရားရှာလို့ရပါမလားမရတော့ဘူး။အိုမင်းရင့်ရောသွားပြီဆိုရင်တရားအထုလို့တရားမှတ်လို့ရပါအောင်မလား။အိုမင်းဇရာရောက်တော့ကတရားရှာလို့မလွယ်ပြီ။ယောဂမြားစွာဖြစ်တော့ဖြစ်တော့ကတရားရှာလို့မလွယ်ပြီ။ငတ်မခေါင်ပါတွေ့ကြုံညတရားရှာလို့မလွယ်ပြီ။ငတ်မခေါင်ပါပြီ။ယောဂန္တရကတတ္တန္တရကဒုဗိကန္တရကကဆိုင်နေတဲ့အချိန်ဒီနိုင်ငံတွေမှာကဆိုင်နေကြတယ်တတ္တရတော်တတ်ဖြတ်နေကြတာရေးရေးစစ်စစ်သူဘောတူညာတာမှုလည်းမရှိကဘာရန်သူကြီးကဲ့သို့ကိုရှင်ချင်းလူသားရှင်ရှင်တတ်နေကြဖြတ်နေကြဩကြီးစားကြီးစားလောကကြီးလောကကြီးကိုကြီးစားတရားမရှိဟုတ်တယ်လားတချို့ဗုဒ္ဓဘာသာနိုင်ငံတွေမှာတော့မဲ့အဲ့ဒါလိုပဲဗုဒ္ဓဘာသာအမိကဗုဒ္ဓဘာသာလို့ပြီးတော့ဖယားမသိတရားမသိသံဃာမသိကန္နအကျိုးပေးကိုနားမလဲတတ်နေကြတယ်ဖြတ်နေကြတယ်ဖြစ်စည်းနေကြတယ်ဒုက္ခတွေပြီးနေကြတယ်အရှင်ရှင်ကိုကြီးစားတရားလည်းမရှိညီနဲ့အကိုမောင်နဲ့နှမသားနဲ့သမီးအဲ့ဒါလိုကိုကြီးတန်တရားလည်းမရှိဇာတိတ္တတွေပြည့်စည်ပြီးလောကကြီးမှာတဘောတနက်စာအချိန်မှာအကုသိုလ်တွေတဘောကြီးနဲ့မရှိနေဘူးလားအများကြီးပဲဖယားမဲတဲ့ဘဝသာသနာကွယ်ရင်တဲ့ပုံကိုဒီပေါ့နော်။ဘာကွယ်ရင်တဲ့ပုံကိုဒီနဲ့သာသနာကွယ်နေတယ်။သူတို့သာသနာမှာဖယားဆုံးမလို့ဘာမှရှိဘူး။ဘာလို့လဲဆိုတော့မြတ်စွာဘုရားကမင်းရှိတော်မူတာကသူ့တမတ်နဲ့ဟုတ်တယ်လား။သာနေတဲ့ပုံကိုဒီဖယားဆုံးမကိုသွေးဖွဲ့နေခြင်းကြောင့်ဗုဒ္ဓဘာသာသာဖြစ်လိမ့်မယ်။သောဇာမခိုးတဲ့သူတစ်ပါးသာမယသာလိနဲ့မပြတ်မှလိနဲ့မူတာတိမတော့နေနဲ့ဘိမ့်ဘက်ကသောလောဇာအယေရင်မျိုး၅ပါးဝိစေဝတိမတော့သုံးနဲ့တောက်သုံးနေတဲ့ပုဂ္ဂိုလ်ဒီဟာဘုရားကိုစော်ကားနေတဲ့ပုဂ္ဂိုလ်ဘုရားဘာသာဟုတ်နိုင်ရဲ့လားမဟုတ်ဘူးတဲ့အဲ့ဒီပါအမိခန္ဓာဟုတ်ခြင်းဟုတ်နိုင်မယ်ဘုရားယရဏသူတို့သဏ္ဍာန်မှာမရှိတရားယရဏမရှိသံဃာယရဏမရှိသူတို့နှလုံးသားထဲမှာယရဏထိုက်တဲ့နှလုံးသားပိုင်ရှင်မဟုတ်ဘူးတကယ်ယရဏထိုက်တဲ့နှလုံးသားပိုင်ရှင်တို့သည်ဘုရားစကားကိုအသက်နဲ့လဲပြီးတော့ကျင့်သုံးလိမ့်မယ်။ဒီနေ့ဘုန်းကြီးတို့တရားဓမ္မတွေသုတ်သက်သက်ဆိုတော့တတ်မလား။မတတ်ပါဘူးဗျာ။သုံးစားခိုးဆိုလို့ခိုးပါမလား။ခိုးပါဗျာ။သူတော်ဘာသားမယသားလေးနဲ့ပြင်မဆိုတော့ပြင်မပါမလား။ပြင်မပါဘူးဗျာ။ဟောကံကြီးထက်တဲ့ပဲကံကြီးထက်တဲ့မူတာစကားတွေပြောပါမလား။ပြောပါဗျာ။ဒိမ့်ပဲပြောလို့စားအရေးရင်မျိုး၅ပါးနဲ့ဟောမွေးစေဝါးတွေတောက်သုံးပါမလား။အသောသုံးမှုဘာကြောင့်လဲဆိုလို့ရှိရင်ဒီတို့ပြုလုပ်တဲ့အတွေ့အကြောင်းကာယကံပစ္စည်းဝစီကံပစ္စည်းမနောကံပစ္စည်းတယ်သီလနဲ့ပစ္စည်းတယ်သီလပစ္စည်းတမာတိမဖြစ်ခြင်းကြောင့်မညာပုံညာမပေါ်အပေတကမပိနိုင်ဘူး
ဒီပါဏာတိပါဒစိုက်သောအာဟုတုကံတရားတို့သည်အပယ်လေးပုံရောက်စီတဲ့တရားသုံးစက်ကိုလဲစီတဲ့တရားဒီတည်သွားပြီဒီအာဟုတုတွေကအနေငယ်ကျူးလွန်ရင်အနေငယ်လေးကိုခံရမယ်မြန်မြန်လုပ်ရင်တော့မပြောနေတော့ဟုတ်တယ်လားကံတရားတို့ဒီမှာတရားဓမ္မတွေသိကြောက်စရာကောင်းတယ်လीမနေ့ကပြောခဲ့တယ်ကာယကံဒုစရိုက်မိမိကိုယ်အမူအရာမှာအဖြစ်မြင်တာကိုကာယဒုစရိုက်တို့ခေါ်တယ် နှုတ်မှာအဖြစ်များတာကိုဝစီတုစရိုက်စိတ်မှာအဖြစ်များတာကိုမနောတုစရိုက်ဟုတ်တယ်လားအဲ့ဒီဒုစရိုက်ဆိုတဲ့အာဟုတုကံတတိတို့ကိုကာယကံကဝစီကံကမနောကံကပြုလို့မယ်ဆိုရင်ပြုတိုင်းပြုတိုင်းမှာပြုတိုင်းပြုတဲ့မှာအာဟုတုကံတတိတွေကြံလိုက်ပြီအာဟုတုကံနဲ့ပြုတိုင်းပြုလို့အာဟုတုကံတတိကြံလိုက်ပြီ အကျိုးမပေးပြီညာတော်လည်းပဲဘယ်ရှိမှလာပြီအကျိုးပေးတာတက်တယ်တေဂာလိကာလမှာနောင်တတွေဖြစ်တတ်တယ်ကျူတင်ပြီးတော့တကယ်လို့ကိုကကျူတော်မိပြီတော်ပြီးငါဒီတခါတော့မသိမှန်မဲ့ကျူလာမယ်နောက်တော့ဒီလိုမကျူတော်တော့ဘူးဒီလိုမကောင်းတဲ့အာဟုတုလောက်တော့ဘူးဆိုပြီးစောက်ချက်ပြီးတရားဒီလိုညာလို့ရအရိယာဖြစ်အောင်ကျင့်ကြံပွားများအားထုတ်ထားမယ်ဆိုရင်တော့ဒီအာဟုတုကံကအဟောတိကံဖြစ်သွားမယ် ဟောဒီကဆိုတာအကျိုးမပေးတော့ဘူးဘယ်သူကဥသွားလို့လဲတရားအတိဥသွားလို့ပြိဇာနန္ဒရိယကံကလွဲရင်နောက်ကံဒီကိုတရားဓမ္မတွေဝိပဿနာဉာဏ်ကဖြစ်စီနိုင်တယ်နော်ဟုတ်ကဲ့လားပြိဇာနန္ဒရိယကံကြီးကတော့ဘယ်လိုမှဖြစ်စီလို့မရတော့ဘူးဘုရားလည်းတားမရဘူးညဆောဘုရားတောင်းမှာပဲတားမြင်လို့ရသလားမရပါဘူး အဇဒသမင်းအဖေကိုပြမမိတဲ့အာကုသို့ကံတော့တာပန်ကြီးကိုလှလိုက်တဲ့အာကုသို့ကံပြောင်းကံထိုက်တော်လိုက်တာဒီကနေ့တည်းတည်းနဲ့ငရဲ့ပြမရှိနေတယ်လောဟကုန်ပြီငရဲ့မှာတကယ်လို့မီးလောင်ပြင်းနေရတယ်တက္ကရာမတွေ့ရဲ့ခြေစမ်းတရလည်းမို့နေလည်းမို့တလားမို့နှလားမို့တနေလည်းမို့နှနေလည်းမဟုတ်တကယ်လို့မီးလောင်ပြင်းနေရတဲ့ဘဝ မီလောင်ပြီးနေရတဲ့ဘဝဗကံလဲလို့မြည်ရင်ပိစာနန္ဒရိယကံတဲ့ကံကြီးငါးပါးကရုတ်ကံကြီးကိုကျွလွန်ထားသောပုဂ္ဂိုလ်တို့သည်အဲ့ဒီကံကြောင့်ဒုက္ခရောက်လိမ့်မယ်သို့သောအဇဒမင်းကိုဖယားရှင်ကပါဏဟတာတတ္တပရိက္ခန္ဓာယဒါနန္ဒရတာသီလသမားဥပ္ပဒနာကမ္မကတ္တံတံပြည့်စုံအနိစ္စတ္တဒုက္ခနဲ့တံပဇာနာတိသင်ပေးတယ်အဇဒမင်းကြီးတဲ့ ကိုယ့်ရဲ့မိမာတီကိုကျေးဇူးကြီးမားတဲ့ပုဂ္ဂိုလ်ကိုပြမမိပြီတတ်မိပြီဆိုရင်မြန်မြန်ကုသိုလ်လုပ်ပါတက်တာရရဖို့အတွက်ဒါရဖို့အတွက်တက်တာရရဖို့အတွက်ဒါနကုသိုလ်ကောင်းမှုတွေပြုလုပ်ပါတော့သီလကုသိုလ်တွေပြုလုပ်ပါဝိပဿနာတရားတွေအားထုတ်ပါတော့မြန်မြန်ကုသိုလ်လုပ်လိုက်ပါတော့အကုသိုလ်ကမအုပ်ခင်နေမှာတကယ်လို့အမှန်ကအဇရသမင်းကအဝေးကြီးငရဲကိုကြားရမယ် အဝေးကြီးငရဲကိုကြားရောက်မယ်တို့တော့ယန္နာသုံးမှာရှိခဲ့အသက်နဲ့လဲပြီးဘုရားကိုကိုယ်ွယ်ခဲ့တယ်။သံဃာနာပရမသံဃာနာဒီနုကပစ္စည်းတွေကတရားတယောက်ချင်းခံယူပြီးတော့အဖေအမွေကိုခံယူခဲ့တယ်။ဗမိတာရာမင်းကြီးရဲ့အမွေကိုစစ်ခံခဲ့တဲ့ဇာတမင်းကလူလူသိမရှိသာသနာတော်ကြီးကိုကိုယ်ွယ်ခဲ့တဲ့ရှိခဲ့တဲ့လှူရန်ခဲ့တဲ့ အဲ့ဒါလို့ကုသိုလ်ဒီကုသိုလ်စေရနာတို့ရောက်သူ့အတွက်တဝက်လောက်တက်တာတယ်။တနည်းအားဖြင့်ဘဝပေါင်း3000ခံရမယ်ဆိုရင်9000လောက်ပဲခံရမယ်။ဘဝပေါင်း9000ခံရမယ်နော်။တဝက်လောက်တော့တက်တာရရှိသွားချင်တယ်။ပြီးတော့မှသူဘယ်လောက်ထိခံရမှာဟိုဒီတက်တန်းကဘုရင်တို့အခုတက်တန်းက6နှစ်တန်းထိရောက်ပါမယ်။ တို့တက်တက်ကကိုယ်နဲ့ဆက်ငန်းတက်တက်ကတဖြည်းဖြည်းတဖြည်းဖြည်းနဲ့တနည်းပြီးတနည်းနဲ့ဘောင်းတရားပြည်တနည်းရော့လာမယ်တနည်းပြီးတနည်းရော့ရော့တော့ဆယ်နှစ်တန်းဆိုအကုန်ဖိုးကြီးဖိုးကြီးသိမွေးလာကြတဲ့ကွာစကားပြောတတ်ပြီသားတနည်းနည်းနည်းဆိုလို့ရှိရင်ကြောင်းပြီးပြီးသားဘယ်တော့တော်တယ်ကောင်းလိုက်တာဟုတ်တယ်ကိုဒီခေတ်မှာကိုခေတ်မှာတောင်မှမလွယ်တော့ဘူးကလေးတွေမွေးလာတဲ့ကလေးလေးတွေလည်းဘာ
တော့မပြောတဲ့အသေးဘူးဖုံးမရလိုက်မယ်ဆိုအသေးရောအရှင်ရော
အဲ့ဒီကလေးလေးဒီအိမ်ပတ်ဒီဟာအမေလည်းအေးမဆက်အဖေလည်းမေးဆက်အေးမဆက်တော့အဲ့ဒါလေးတို့ပေးထိုင်ကိစ္စပြီးရောသူတို့တဲ့မဆိုးတော့မဆိုးဘူးထိညာတင်ရတတ်တာဟုတ်လားခေကဲသားသမီးတွေအဲ့တော့ကြည်စမ်းဘာမို့တဲ့အသိဉာဏ်တော့နည်းနည်းလေးရှိသေးတဲ့ဒါလေးတည်းကအိုးစကားတော့ပြောတတ်ဘူးအဲ့ဒါလေးကဲမဟုတ်နှိတ်ဒီနှိတ်ကုန်တက်တာဘုန်းကြီးတို့ဘုရားတမန်တီဗီမဖွင့်နိုင်သေးဘူးတတိကြတာအိမ်ရောက်အိမ်ဒီတကားကြောက်ရန်တကားကြောက်အိမ်ခဏကြောက်ပါဘုရားဆိုအိမ်ကြောက်လမ်းကြုံလို့သွားရရုံမရှိသေးတဲ့ကိုယ်ယောက်ကာတီဗီကောင်းဖွင့်နေတာဟာတီဗီဖွင့်လဲခလုတ်တွေနှိမ့်တာအကုန်နှိမ့်တတ်တာဖုံးမလာတဲ့ဖုံးမလာတဲ့စကားမပြီးတလားပြီးတလားကြောက်တတ်သေးတယ်ဟာတော်လိုက်တာဖုံးတကပေါ့အကုန်နှိမ့်အော်မမှီတဲ့ပေါ့သတိထားပြီးတယ်အင်းဆယ်နှစ်တန်းဆိုတာတကယ်မှန်ပြီမယ်ကုတော်မှာဒီလောက်ဖြစ်နေပြီနော်အဲ့ဒီပုဂ္ဂိုလ်တွေကမြတ်သောအားဖြင့်ဘာဒီထပ်ကြွတောင်းကြမှုမြတ်တယ်မင်းရင်လောဘဒေါသမောဟဒီများနေမယ်ဒီလိုပုဂ္ဂိုလ်တွေအာလောဘအာဒေါသအာမောဟကနည်းလာပြီမယ်ကုသိုလ်စိတ်ဤနည်းပါလာမယ်အကုသိုလ်စိတ်ဤများပြားလာပြီမယ်တို့ကြိုက်တဲ့အစားစာတွေကကိလေသာတွေတိုးပွားစေတဲ့ဓာတိပိဒပစ္စည်းတွေနဲ့စားတော့ပြီ။စားတော့ဓာတိပိဒပစ္စည်းနဲ့စားတော့ပြီစားမယ်သူတို့ကဓာတိပဲကြိုက်တာကိုဓာတုပိဒလုံးထားတဲ့ပစ္စည်းတွေပဲစား။အဲ့ဒီအစားစာကိုစားသုံးတဲ့အခါမှာစိတ်ကိုထိုင်မင်းစေတတ်တယ်။ရာဂတွေကိုထားကြတောင်းညာစေတတ်တယ်။အဲ့ဒီစားတော့ပြီကလောဘဒေါသမောဟတွေကိုအမြဲတမ်းတိုးပွားစေတတ်တဲ့အစားတော့ပြီဖြစ်နေခြင်းကြောင့်အလောဘဓာတိဆုတ်ယုတ်လာအဒေါသအာမောဟတည်းကုသိုလ်ဖြစ်မဲ့စိတ်ကြီးတို့မရှိဘူးမပြောဘလောက်ပဲဖြစ်လာနိုင်မယ်အဲ့ဒီပုဂ္ဂိုလ်တွေတရားဒီအာထုလို့တကယ်လို့ဝါသနာပါလာလို့တရားဒီအာထုမိဘအကြောင်းခံပြီးတရားအာထုပင်ညာတော့တရားမရနိုင်ဘူးဒီပုဂ္ဂိုလ်တွေကလောဘလွန်ခဲ့တဲ့ဒေါသလွန်ခဲ့တဲ့လောမောဟလွန်ခဲ့တဲ့အပျော်ပါမြင့်တယ်အပျော်ပါမြင့်တယ်အမဲသာရုပ်ရှင်ရုံသွားတဲ့ဗီဒီယိုတွေကြည့်ဒါတွေနဲ့အရှင်ကိုဆုံးနေတတ်တယ်အဲ့ဓာဒီအတိကထားပြီးနေတဲ့လောဘငြိမ်းတဲ့အလုပ်တွေမလုပ်ရှင်ဘူးဒေါသငြိမ်းတဲ့အချိန်မောတဲ့ငြိမ်းတဲ့အလုပ်တွေမလုပ်ရှင်ဘူးလုပ်ရင်လည်းသူတို့ညံနေမှာမမိတော့ဘူးညံမမိဘူးညံနှမနှလုံးမသွင်းတတ်ဘူးတရားဆိုတဲ့လောကတိမ်မွေးတာကိုတိမ်မွေးတဲ့နည်းနည်းတဲ့ခက်ခဲတဲ့တရားနဲ့အရင်တည်းရတဲ့သူတို့ကပင်ပင်ပန်းမအလုပ်မလုပ်ရှင်ဘူးအဲ့ဒီပုံကိုယ်ကြီးကပင်ပန်းမထိုင်ရတဲ့အလုပ်တွေမလုပ်ရှင်ဘူးအဲတကောင်းတဲ့တာနေရင်သာလေချမ်းသာတာနေရင်သာလေဘယ်လိုချမ်းသာရမလဲဘယ်လိုဖြက်လန်းကစီးပွားရေးတွေလုပ်လို့မလဲအဲ့ဒါလိုဖြစ်လာကြသူတို့ဟာဒီကောင်းတဲ့အာယုံတွေကိုမေးလျော့ပြီးတော့မကောင်းတဲ့အာယုံတွေပဲတဲ့မှာအမြဲတမ်းဝိပျော်တတ်တယ်ဒီလိုပုံပေါ်တယ်ဟုတ်ပြီဒါဆိုရင်သာသနာတော်ကြီးပါဖြစ်သွားလိမ့်မယ်အဲ့ဒီချိန်မှာကွဲပါသွားပြီနံပါတ်၁ဘုန်းကြီးဒီပျောက်သွားတာမဟုတ်ဘူးနော်ယဟန်သံဃာတော်ဒီပျောက်ကွယ်သွားတာမဟုတ်ဘူးအရိယာမရှိတော့တာပြောတာသောတာပန်ပုဂ္ဂိုလ်ရေသရကံပုဂ္ဂိုလ်အနာဂတ်ပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်မဖြစ်တော့ဘူးမရှိတော့ဘူးသာမန်ပဲပုဂ္ဂိုလ်တွေရှိတာလိမ့်မယ်အဲ့ဒီနောက်ဆုံးတပြင်းပြင်းတပြင်းပြင်းသာမန်ပုဂ္ဂိုလ်တွေမှာသီလဝါဒပုဂ္ဂိုလ်မရှိတော့ဖြစ်တော့ဒုတိယပုဂ္ဂိုလ်တွေများတော့များတော့လိမ့်မယ်အဲ့ဒီဒုတိယပုဂ္ဂိုလ်တွေကလူကြီးတွေနိုင်ငံတော်အစိုးရနဲ့ပေါင်းပြီးတော့သီလဝါဒပုဂ္ဂိုလ်တွေကိုသူတို့ကအမျိုးစုံဒုက္ခပေးကြလိမ့်မယ်သူတို့ကိုယ်တိုင်ကကိုကြီးတရားမရှိဘူးလေကိုကြီးတရားမရှိလို့တော့ခြံသာသာနဲ့ကိုကြီးတရားရှိတဲ့ပုဂ္ဂိုလ်တွေအရိယာသူတော်ကောင်းတဲ့ရှိတဲ့ပုဂ္ဂိုလ်တွေကိုသူတို့ကအမျိုးစုံဖန်တီးပြီးတော့တပည့်နဲ့ဆရာတောင်းလူပဲဖြစ်လာလို့ရှိရင်ဆရာကိုအရှုံးပေးမယ်တပည့်ကိုအနိုင်ပေးမယ်ခက်အခုခက်ပါရောက်နေပြီဘုန်းကြီးတခါတွေ့ခဲ့တဲ့ရွာတွေရမှာတပည့်တဲ့ပုဂ္ဂိုလ်ကဘာတော့70ဝါရှိသေးတယ်။ဆရာတော်ကြီးကအသက်80ကျော်နေပြီ။မသွားနိုင်မလာနိုင်တော့ဘူး။အဲ့တော့တပည့်လုပ်တဲ့ပုဂ္ဂိုလ်ကမလုပ်တယ်လဲဆိုတော့ဒီဘုန်းကြီးကိုတောက်မှမမြင်ချင်ဘူးသူတို့က။ဘုန်းကြီးကခေါ်ထားတာသူ့ဆောင်ချဖို့အတွက်။အဲ့တော့တန်ခါကိုတရားဓမ္မတွေစီယုံပြီးတော့အဲ့ဒီဘုန်းကြီးကိုဒီဘုန်းကြီးရှိရင်ငါဆရာတော်မဖြစ်တော့ဘူး။ဆရာတော်လို့ရှိနေစိတ်ဖြစ်လာတော့ဘုန်းကြီးကိုကြောင်းမချရွာတဲ့ကနေထုတ်လိုက်တယ်ဗျာ
တရှိစေကြောမှာနှစ်ပေါင်း40 50နေလာခဲ့တဲ့အဲဒီကြောမှာဘယ်တော့ကြောက်เสียကောင်းတယ်ဘုန်းကြီးစိတ်ထဲမှာလေးကြတိထားလိုက်တာဩဆရာတော်ရဲ့ယူကလည်းယူအလွန်ယူတယ်ယူစင်းတာနောက်ဆုံးဆရာတော်ယူဟိုကြောင့်ဒီကြောင့်မှလက်မခိုင်းကလည်းပဲသိအစင်မပြေတော့သူရဲ့ညမဝန်ခွဲရဲ့ချင်းချမ်းထဲမှာကြောင်လေးပုံစံလေးစောင်းလေးစောင်းပြီးတော့ပြည်သူထားကြတယ်ကဲကြည်တဲ့လောကကြီးဟာပျော်စရာလားကြောက်စရာလားကြောက်စရာပါဗျာခရမလို့ပြဿနာဖြစ်လာချင်းမိဘအမေနဲ့သားမိဘနဲ့သားသမီးပြဿနာဖြစ်လာလို့ရှိရင်သားသမီးနိုင်တဲ့ခက်ဟုတ်တယ်လားနိုင်တဲ့ပုဂ္ဂိုလ်ရောင်းမှတော်တော်ရှိတယ်ဒီနဲ့သာသမီလေးနဲ့ပြဿနာဖြစ်ရုံတဲ့ကံတွေဖြစ်လို့သာသမီကနိုင်တယ်အမေကရှုံးတယ်အဲ့ဒီခက်တွေဖြစ်နေတယ်လောကကြီးကစာရိတ္တတွေဘာဖြစ်ကုန်လဲပျက်စီးတယ်ဟုတ်တယ်လားတခါပြည့်လေကိုယ်နဲ့နှစ်ပေါင်း30ကျော်လောက်က30ကျော်မှကျော်20ကျော်လောက်ကပြဿနာတခုဖြစ်ပြီးတော့ညမကငွေတဲ့တူမပေါ့တူမနဲ့မင်းနဲ့ပေါ့အမှန်ကညီမအချင်းကတော့အမွေဆိုင်ရှိတယ်။ဒါပေမဲ့အမကြီးကပိုင်ဆိုင်ခွင့်အမိပါရအမကြီးကိုလက်မထိုးပြီးတော့ပေးထားခဲ့တာ။သူမကဝင်ပြီးတရားဆွဲတော့ညာဇာတော်ကြီးတွေကိုရှင်းကပ်သူမကအာနာဝတ်ရှင်းကပ်ပြီးလက်မထိုးခဲ့တဲ့အရှင်ဘုရားတပည့်တော်တို့နိုင်လို့ရှင်ရှင်ဘုရားတို့ဘယ်လောက်လှူပါမယ်။နိုင်အောင်လုပ်ပေးပါဘုရား။ဘုန်းကြီးကပ်ပြီးတော့လွတ်လိုက်တယ်ဘုန်းကြီးရှေ့အားဆရာတော်ကြီးတွေကလည်းအင်းလက်လာပါတော့ကိုလိုက်ပြီးတော့အဲ့ဒါကိုတော့လက်မထိုးဖြစ်တယ်လက်မထိုးဖြစ်တယ်သူနဲ့သူမကနေသွားတာညီမနဲ့ကချုံနေကြီးစားကြီးစားအကြောက်စရာဘာလို့ကောင်းလဲအဲ့ဒီတော့အဲ့ဒီအိမ်ညာကိုရောက်လိုက်တယ်မျိုးကမျိုးအဲ့ဒီကောင်မလေးကအိမ်ညာရောက်ပြီးတော့အဲ့ဒီကလက်မထိုးတဲ့ဆရာတော်ကလည်းပြန်တော်မူတဲ့အခါမှာတူပြီးတော့တိတ်90လူတန်းပြီကိုယ်နဲ့နှစ်ပေါင်း20ကျော်ဆိုတိတ်90တန်းဖို့ရှိတယ်။အဲ့ဒါ25သိန်းပဲလူတန်းပြီကျွန်တော်မူတဲ့ခါမှာအတုပါမှာသွားပြီးတော့လူဖြစ်တယ်။အဲ့တော့လူတွေညောင်းပြန်သွားတယ်မှာကျမသည်ဆရာတော်သူလုပ်တယ်။ကျမအမတ်ကိုကျမသိလာခဲ့တယ်။အဲ့ဒါစတော့ထုတ်လိုက်သေးတာ။အော့စရာကောင်းတယ်ကိုကြီးကစာထုတ်မှသိတာ။ဘာမှမသိဘူး။အဲ့ဒီမျိုးသူကစာထုတ်တယ်။မကောင်းတဲ့အကြောင်းပါဒီလိုမအပ်ဆက်တဲ့အကြောင်းတရားဒီသူနဲ့ပြဿနာဖြစ်တဲ့ကသူ့ကိုအနိုင်ပေးပြီးတော့နိုင်ရမယ့်ပုဂ္ဂိုလ်မိဘတွေကိုချုံပေးပြီးတော့သားသမီးချုံပေးတဲ့အကြောင်းမိဘတွေအချုံပေးပြီးသားသမီးနိုင်ရတဲ့အကြောင်းတွေဒါနေနဲ့ပတ်သက်ပြီးတော်တော်ရည်ချစ်ထားတာကြောက်စရာကောင်းနေပြောတာပေါ့နော်အဲ့ဒါပါလဲလို့မိရင်တရားအတိမရှိလို့တခါဓမ္မတို့ရဲ့ဘာတိမရှိတရားအတိမရှိယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်မိသည့်ပုဂ္ဂိုလ်မတို့တရားအတိမရှိဘူးဆိုရင်လောကကြီးကပျော်စရာလားကြောက်စရာလားတဘောဝတနဆာတော့စာရတန်ရတာပြည့်စုံမှာပေါ့ဗျာဟုတ်ကဲ့လားတနဆာအတွက်ကတော့ဟုတ်ပဲပြည့်စုံနေမယ်ဒါဒီကြောင့်သို့တော့တမလွန်ဘဝကိုရှည်လန်းရတဲ့ခဏလေးမှာနောက်ဆုံးမှာသီလတွေပြည့်စည်ခဲ့တာဒီသမာဓိမရှိခဲ့တာဉာဏ်ရည်မရှိပြီးတော့အော်ငါမပါပေါ့လားဖယ်ရှိမှနောက်တရရတဲ့နေမကောင်းဖြစ်တဲ့ခါယောဂဝိနာဖြစ်တာတည်တော့မဲ့ဆဲဆဲမှာကိုပြုလုပ်ခဲ့တဲ့အာဟုသောကံလေးအရိရှိမအလူရဲ့သူတိုင်ကအလူရဲ့အကျိုးပေးဖို့တည်းလုတော်တာပဲအာဟုသောဒီချိန်မှာကိုတို့တာမကိုတို့လေးနဲ့မမိဘူးလေဟိုတဒါနလေးသီလလေးသမထလို့နဲ့အရှင်မမိတော့ဘူးသူကဘုရင်မင်းလေးကဘယ်နဲ့ပဲကပြောသလိုပေါ့တာမလောကီကုသိုလ်စိတ်လုံးနဲ့အရှင်မမိတော့ဘူးကျွတင်ပြီးဝိပဿနာတရားဒီအာမထုံသေးဘူးဒီဝေဒနာကိုအပြုတ်မတိုက်နိုင်ဝေဒနာအဆုံးကိုညာကယုံမထွက်နိုင်သေးတဲ့ညာကာလပတ်လို့အဲ့ဒီချိန်မှာယောဂဝိနာဖြစ်လာတဲ့အခါမှာဒီအာယုံကိုဒါနကုသိုလ်အာယုံအတိဒါကောအာယုံပြုလို့မရဘူးနော်ရပါမလားမရပါဘူးတရားအတိမှသာလေဝိပါဒီဝေဒနာကိုအပြုတ်တိုက်ချတဲ့ပုံကိုယ်လေးအဲ့ဒီချိန်မှာဝေဒနာရဲ့လက္ခဏာလေးကိုကြည်ပြီးဖြစ်ချင်းဖြစ်ချင်းသဘောလက္ခဏာကြည်ဩဒုက္ခသစ္စာကဒုက္ခသစ္စာပြနေပါဘောလားဆင်ခြင်းမှုတံပစင်ဖြစ်တာစင်ရင်မှုတာမန်စေဖြစ်တာအောင်းမင်းမှုတတိကဲအဲ့ဒီရှင်မှာစင်ကျင်မှုနဲ့အောင်းမင်းမှုလေးတရားဒကာဓမ္မတွေအဲ့ဒီရှင်မှာမမမမယက်တည်ပြီးတော့ဘဝမှာအဖို့ဖြစ်နေမယ်နော်ဖယ်ရှင်မှာတို့
အေးနဲ့တတိယပဲဒီတဲ့မကပြောလူယုပြောလို့ရှိနာမကျန်ဖြစ်လာတဲ့အရှင်အသက်ရွယ်ကြီးလာတဲ့အရှင်နာမကျန်ဖြစ်လာတဲ့အရှင်သေလောက်တဲ့ယောဂဝိညာဉ်ဖြစ်လာတဲ့အရှင်မှာအဖို့သည်ပါဖို့တဲ့တရားအဖို့ကျူတင်ကြည်ကြံပွားများအာထုထားသောတရားအဖို့မယုံမရှိနဲ့ဟုတ်ကဲ့လားမိမိတို့ဒီနေ့တရားနာနေကြတဲ့ဘုန်းကြီးတို့တရားဓမ္မတွေအကုန်သိလာလိမ့်မရှိမှာဒီလိုတစ်ခုခုလောကတိုင်းတိုက်ဆိုင်ပြီဆိုရင်ကျူတင်ကြည်ကြံပွားများအာထုထားတဲ့အခါမှာတပည့်မလေးတရားကတော့ပါပြောလဲလဲဆိုတော့ဘုန်းဗျာဒီပြီးတော့ဘောဝဘုန်းဟောတော်မူတာကဒီကံဒီမှာနာမကျန်ယောဂဝေဒနာဖြစ်လာတဲ့အခါမှာအခုခံစားတဲ့ဝေဒနာတဲ့ဆက်ဆက်တော့ပေါ်တယ်လို့ဘုံဘုံကဟောပြတယ်ဆက်ဆက်မကပေါ်တယ်ပေါ်လာမယ်လို့ဟောထားတာတပည့်တော်တို့ကတော့ဘာမှမဖြစ်ခင်တော့မသိသာဘူးဗျာတပည့်တော်ကင်ဆာဖြစ်ပြီကင်ဆာဓာတ်ကင်လိုက်တဲ့အခါမှာဆေးသွင်းလိုက်တဲ့အခါမှာဘုံရေမခံနိုင်ဘူးဗျာအသက်တစ်ချောင်းထားစီရမရှိအဲ့ဒီရှိမှာဘုံဘုံကိုသိတရရတယ်တပည့်တော်။ဩတို့ဘုံဘုံကငါကြိုတင်ဟောထားတာ။ဟောလိုက်တာဆက်ဆက်မကတထောင်းရာထုံမကပြင်းထန်လာပါတယ်ခင်ဗျာ။အသက်တစ်ဆောင်ထားစရာမရှိတော့အောင်ကြည့်။တပည့်တော်တရားလေးတွေနားထောင်တာတရားတွေကြင့်ထားတောင်မှတတိလက်လက်သွားတာလေ။သူကိုယ်သူအရိယာဖြစ်ထားပြီလို့ဆုံးဖြတ်ချက်ချထားတယ်။ငါသောတာပန်ဖြစ်တဲ့ငါအပေတကပိတ်ထားပြီလို့ကိုကိုကိုနိုင်နေတဲ့ဝေဒနာကိုလည်းအတုတဲ့လို့နိုင်ထားတဲ့ပုဂ္ဂိုလ်။ဒါပေမဲ့အဲ့ဒါလို့လောကဒဏ်ကြီးတိုက်ဆိုင်လာသည်ရှိတော့ဘာဖြစ်လဲ။တုံ့လုပ်တယ်။ကိုကိုကိုတုံ့လုပ်တာ။တရားတွေဖွင့်ထားတယ်။ကိစ္စကတရားဖွင့်ထားတယ်။ဖွင့်ထားတဲ့တရားကိုတော့မနာကျင်ဘူးတဲ့အဲ့ဒီချိန်မှာ။ပိတ်ချလိုက်စမကွာငါဒီသားမချနိုင်ဘူးဒီလိုတရားတန်တွေကဘာလို့မှမချချင်ဘူးကဘယ်သားမချချင်ဖြစ်လဲ။ကြည်စားကြည်စားကြည်စားစိတ်တည်ရောက်ရခတ်သွားတာဘာတတိကနှမိုးသွားတာယောဂဝေဒနာတတိဟုတ်တယ်လားအဲ့ဒီယောဂဝေဒနာအကြောင်းရခံပြီးအကုသူကအစာထိုးနေတယ်မို့လားဒါကြောင့်တရားတော်မှတ်ပြီရဲ့ယခုလေးမေမိုးကင်းကကြိုတင်ကောင်းမှုစူးစမ်းပြရယခုလေးမေမနာကင်းကကြိုတင်ကောင်းမှုစူးစမ်းပြရယခုလေးမေမသေးကင်းကကြိုတင်ကောင်းမှုစူးစမ်းပြရတယ်ပြေရကိုအိုရသူမရောက်ခင်အိုရကနာရသူမရောက်ခင်လေးမှာကျူတင်ပြီးတော့ဟောဒီဒုက္ခသစ္စာပေါ့ဟောတယ်မင်းအောင်မလုပ်ပေးရမယ်ကျင့်ဒုက္ခကိုမင်းအောင်ကြည့်ဒုက္ခကိုမုံအောင်စီးဒုက္ခအဆုံးကိုညာကရုပ်ထွက်နေအောင်ပူဇော်ရမယ်အဲ့ဒါကြောင့်မြတ်စွာဘုရားရှင်ကရန်တို့တဲ့ကိုယ်စကားကိုနားထောင်ကြမယ်မိမိစကားကိုပြောလို့မိမိဟောပေါ်ညွန်ပြသည်ရှိတော့နားထောင်မယ်ကိုယ်စကားကိုတသွင်းလိုက်တာကျင့်သုံးမယ်မေဆွေတင်ကအပေါင်းတင်ရောင်းရင်တို့ကိုသင်္ကေတချင်းပေါင်းတင်မျက်နဲ့တွေ့မယ်ဆိုရင်ဤတရားကိုအောင်းမင်းမို့တတိစင်ချင်းတပ္ပစဉ်ဟုတ်တယ်လားစင်ချင်းမို့တပ္ပစဉ်အောင်းမင်းမို့တတိတရားလက်ကင်ထားပြီးတက္ကလခန္ဓာငါးပါးယုတ်နဲ့ဓမ္မသင်္ခါရတရားတို့ဤကြည်မှန်မြတ်သောဖြစ်ပြီးပျက်စီးနေရသောဒုက္ခသစ္စာမြောင်ကြည့်ခိုင်းပါလေကြည်ပါလေယုတ်တရားတို့ရဲ့ဖောင်းပြန်ပြည့်စုံမှုပေါ်နေတဲ့သဘောလက္ခဏာတဲ့ပုံမှာထုတ်ပြင်းရလို့ပြင်မြင်ရပါလိဝေဒနာပေါ်တိုင်းပေါ်တိုင်းမှာခြံရတာတာဝေဒနာပေါ်ဆင်းရဲတဲ့ဝေဒနာပဲပေါ်ပဲဝေဒနာပဲပေါ်ပေါ်ခံစားမှုပေါ်လာတိုင်းပေါ်လာတိုင်းပေါ်မှာတတိလေးကပ်ပြီးတော့စင်ကျင်မှုသံပဲစင်အောင့်မေမှုတတိတရားလက်ကင်ထပ်ပဲထုတ်တင်ပြီးတော့မြောင်ကြည့်ပါမုံအောင်ကြည့်ပါဆုံးအောင်ကြည့်ထားပါလိစိတ်မိမိတဏ္ဍာနဲ့မှာကောင်းတဲ့ဝန်သားစရာစိတ်ပေါ်ဝန်နေစရာစိတ်ပေါ်သည်ဖြစ်စေပဲစိတ်ပဲအာယုံပေါ်ပေါ်ပေါ်လာတဲ့စိတ်ကလေးစိတ်ပိုင်းဆင်ရတို့ကိုအောင့်မင်းမှုတတိဆင်ញံမှုသံပစဉ်ဆင်ញံမှုသံပစဉ်အောင့်မင်းမှုတတိတရားကိုလက်ကင်ထားပြီးတော့ရုပ်ပေါ်ပေါ်ဝေဒနာပေါ်ပေါ်စိတ်ပေါ်ပေါ်သဘောပေါ်ပေါ်ပေါ်လာတဲ့အာယုံတက်ကိုတတိလေးကပ်ပြီးတော့ညာလေးနဲ့ကဲကပ်ပြီးသားဆင်ញံပေးပါလေ။ဩယုတ်ဤနေခန္ဓာငါးပါးယုံနဲ့ဓမ္မသင်္ခါရတရားတို့ကျင်းမများစွာအမြဲမမတ်တရားပစ္စည်းနေတာကိုခန္ဓာကိုယ်ကြီးကလတ်ဆုပ်ပက်ခါကဲ့သို့လတ်ပြီးပြီးတော့လတ်ပြည့်ပြီးလို့ရှိရင်ဘိုးချွေလာမင်းကြီးဟာတပြည့်ပြည့်တပြည့်ပြည့်ပဲပြီးတော့ငဲလာတယ်ငဲလာတယ်ငါတပြည့်ပြည့်တဲ့ငဲငဲပြီးလတ်ွယ်လေးကြိုက်ရင်တော့ွယ်သွားသလိုပဲခန္ဓာကိုယ်ကြီးဟာအသက်50ကျော်သွားပြီလို့ဆိုရင်လတ်ဆုပ်ပက်ခါနဲ့တူတဲ့တခါတော့မလို့ကြီးပါနဲ့တူပါလိလတ်ဆုပ်ပက်ခါသည်ဘာဖြစ်တယ်
တပြေးပြေးနဲ့ပဲ့ကြလာတာဟုတ်ကဲ့လားပဲ့ကြလာတာပဲ့ကြတဲ့တပြေးပြေးတပြေးပြေးတပုံစံဒီကြောင်းလွေပြီးတော့ဆိုကိုကွယ်သွားတာပဲမွေးပွားလာပြီးအသက်50အသက်ကြကတော့လက်စားတခါနဲ့တူတယ်တက်လူတည်းတတာတည်ပြီးတည်တည်ပြီးတလာပြီးတော့ကြီးထွားလာတာမြန်လိုက်တာမပြောပါနဲ့ဟုတ်တယ်နော်အတိတ်ကံလေးတွေကောင်းလာတဲ့ပုဂ္ဂိုလ်တို့ခန္ဓာကိုယ်ယုတ်ကလစီးတွေတရားကြီးထွားလာတာအစာသောအနေတည်းတည်းအစဉ်ပြေလာပြီးဆိုရင်တရိစံများကဲ့သို့တရိစံများအလားတူအသိဉာဏ်ကင်းမဲ့ပြီးကြီးထွားတဲ့ပုဂ္ဂိုလ်ကြတော့တရိစံနဲ့ဘုရားကတိုင်ပြတယ်အထာဂရဆရာတွေနိုင်ပြတယ်နွားတို့ဝက်တို့ကိုအစာကောင်ဝက်ကောင်ကြီးတွေအစာကောင်သားကောင်ကြွေးရင်ပါဖြစ်တာလေအသားကြီးထွားလာတယ်ပုထုဇဉ်တို့တန်တန်မှာလဲသူတော်ကောင်းတရားအသည့်ကင်းမဲ့တဲ့ပုထုဇဉ်တို့ဒီလည်းပဲဘာနဲ့အလားတရာနဲ့တရိစံကဲ့သို့အသာတုံးသာကြီးပွားပြီးတော့အသိဉာဏ်မရှိဘူးအယုတာရဲ့ဉာဏ်မပွင့်ဘူးဒါနကုသိုလ်ကောင်းမှုတွေပြုရမှလည်းမသိသီလကုသိုလ်ကောင်းမှုတွေစောင့်ရှောက်ရမှလည်းမသိဝိပဿနာဘာဝနာတရားတွေကျင့်ကြံပွားများအားထုတ်နိုင်မှတရားမှလည်းမသိအဲဒါလို့ဖျားမဲ့တရားမဲ့တန်ခါမဲ့နေတဲ့ပုဂ္ဂိုလ်တို့သည်တဲ့လူတရိစံတဲ့တရားတော်မှတို့ရပါလေလူတရိစံတို့လူပြိတ္တာတို့လူငရဲသားတို့ရှိတယ်မို့လားလူပြိတ္တာဆိုတာကတော့ဟာစားတော်တမအိမ်မတော်မစားတော့အိမ်မကိုယ်တိုင်ကိုယ်ရရှစ်ပြုတ်ပြီးမစားတော့ဘူးဘယ်မှာဟိုတယ်ရှိတယ်လဲဘယ်မှာဆိုင်ရှိတယ်လဲစားလို့မဝနေလို့မဝသွားလို့မဝပျော်လို့မဝအဲ့ဒါဘယ်လိုပုဂ္ဂိုလ်ခေါ်ပါလိမ့်လူပြိတ္တာတဲ့ကျမတို့စဉ်းစားနော်ကိုယ်အိမ်မှာချစ်စားလို့ရင်ရွှေတားကြီးဘုကိုတက်ကောင်းတက်တာပဲဆန်တဲ့ကောင်ကြတက်တာလေပဲဆန်လေးကိုအပြင်ထွက်သွားဖြုန်တာအတော်ပါပြီကွာဒီနေ့မချစ်တော့ပါကိတ်ကိတ်သွားစားရသွားပြီးစားကြရအောင်ဘယ်ဆိုင်မှာကောင်းနေဘယ်ဆိုင်မှာကအဆင်မပြေဘူးတနည်းအားစားလို့ဘုကနောက်တနည်းအားလွတ်သွားစားတာစားလို့ကိုမဝတော့တာဟုတ်ကဲ့လားပိတ္တာတို့မြည်ဒီမှာဘယ်လောက်ကြွေးကြွေးဝါသလားမဝပါဘူးမဝပါဘူးဟုတ်ကဲ့လားပိတ္တာဒီဘယ်လိုကျွေးကျွေးဝါသလားခန္ဓာကကြီးတာကိုဗဇက်ကနှစ်နှုတ်ပြီးလို့ပဲသူတို့ကတချို့ပိတ္တာကြီးနှစ်နှုတ်ပြီးကြီးလို့ပဲရှင်ထက်ပြီးတော့အဖြာသုံးဖြာလေးဖြာလောက်ရှိတဲ့အခလေးစုထားတယ်လို့ခန္ဓာကြလို့ရှိရင်အိုးလို့လင်္ကာလင်္ကာဆိုင်ဆက်ကိုရောက်ဖက်တော့ကြီးတဲ့ခန္ဓာကြီးတွေဘယ်နဲ့အစားလို့ရမလဲတကောင်းနဲ့တကောင်းဆာလောင်မွားသေးလို့ဒီကောင်းတော့ရဲတဲ့ကြီးနဲ့ထူရိုက်ကြတာအသားတို့ကြီးဘူးကြီးထွက်လာတယ်အဲ့ဒီသွေးကြီးဦးကြီးတို့အတင်းအမဆုတ်ပြီးစားကြရတာစားလို့ကိုမဝနိုင်တာဟုတ်တယ်နော်အေးအဲ့လိုစားလို့မဝတောင်းလို့မဝနေလို့မဝတဲ့ပုံကိုတို့ဒီဘာနဲ့တူတယ်အလားသတန်တရိစံတို့ပိတ္တာနဲ့တူတယ်တဲ့လူပိတ္တာတွေရှိတယ်လောကမှာလူငရဲသားဆိုတာကတော့ယောဂာကြီးဖြစ်ပြီးတော့အတင်းငငယ်လေးယောဂာကြီးဖြစ်ပြီးတော့စားချင်တဲ့စားလို့မရတောင်းချင်တဲ့တောင်းလို့မရသွားချင်သွားလို့မရအရာပေါ်တဲ့ဘုံဘုံလေးပေါ်ယောဂဝိညာဉ်ကြီးဖြစ်ပြီးဆေးုံထဲမှာတင်းတဲ့အမျိုးစုံတချို့ချို့ပုံကုတ်တဲ့အသင်္ကိုင်းတဲ့ခန္ဓာကိုယ်လေဘေးတွေဖောက်ထားရတာဘေးတွေဖောက်ထုတ်ခံရတာဒီအပိုင်မှပြက်ပြက်ဆိုရှီတော့ဒီပိုင်လို့တဲ့ရှီတော့ဒီပိုင်ထားရတာဟာလက်ဒီဖြတ်ထားရတာဒီခန္ဓာတကူလုံးမှာကြောကုန်တစ်ခုလုံးမှာအိုးအကုန်လုံးပျော်ကြနေအယိုးတွေဖောက်မြင်နေရတာဒီဆေးုံကြီးဒီမှာသွားကြည့်လို့ရှိရင်အင်းအင်းသူတို့ဟာဘာနဲ့အလားတူတူနေတယ်ငရဲသူငရဲသားလို့ပဲအမြဲတမ်းအော်နေရတာသူတို့ဟာတက်တာရမရတော့ဘူးဟုတ်တယ်နော်အလုံးနာကြည်ကြက်မှုမြန်လို့ရှိရင်ဆရာဆရာမတွေအနေငယ်လေးထုံစည်းလေးလာထိုးတယ်စည်းလေးနဲ့တော့ပြီးခဏလေးပဲနိုင်ပဲနဲ့ပြီးပြန်အော်နေရတာပဲကဲအဲ့ဒါဘာလို့ခေါ်ပါလိမ့်လူငရဲသားဒီလောကမှာရှိမရှိကောင်းကြိုးလားဆိုးကြိုးလားအဲအကောင်းအကြောင်းကောင်းလို့လားအကြောင်းမကောင်းလို့လားအကြောင်းမကောင်းဘူး။ဒါကြောင့်တရားဓမ္မတို့ဒီနေ့လောလောဆယ်တို့ဘာကောင်းနေလဲ။အကြောင်းကောင်းနေတယ်။ကုသိုလ်ကံလေးတွေကောင်းလို့ဘုရားနဲ့တွေ့တရားနဲ့တွေ့သံဃာနဲ့တွေ့ဘုရားယရဏတရားယရဏသံဃာယရဏသုံးပါးနဲ့နိစ္စကွယ်ရနေတယ်။အဲ့ဒီယရဏသုံးပါးနဲ့နိစ္စကွယ်ရနေတယ်ဆိုတာဒီဘုသူကျေးဇူးတယ်။မိဘရဲ့ကျေးဇူး။မိဘရဲ့ကျေးဇူး။အခုမင်းတို့တို့သူစားတော့ကိုနေတော့တားလိလို့ဒီကိုအမေကိုအကြောင်းရင်းခံပြီးတော့ဒီသားလေးတွေသမီးလေးတွေယရဏသုံးပါးနဲ့နှိစက်နေတယ်အမေလုံးတဲ့ပုဂ္ဂိုလ်ကတရားနဲ့ဝေးနေတယ်ဖယားနဲ့တရားသံဃာနဲ့ဝေးနေမယ်ဆိုသူတို့ကပို့ဝေးသွားလိမ့်မယ်ဟုတ်တယ်လားဘာကြောင့်လဲဆိုရင်အ
အရေးကောင်းမှအရေးရတာကိုဒကာရမတို့ရဲ့အရေးကောင်းမှအရေးရတယ်အရေးမကောင်းရင်အရေးမရဘူးဒါကြောင့်ဗုဒ္ဓသာဆာယဒုက္ခတိတိဓမ္မသာဆာယယဒုက္ခတိတိသံဃသာဆာယဒုက္ခတိတိဖရာရိတ်တရားရိတ်သံဃရိတ်ကိုခိုးလုံခွင့်ရတဲ့ပုဂ္ဂိုလ်တို့ဒီပါဖြစ်တယ်နေရထရတာရှင်းသားတဲ့တကောင်းသက်သာကြဟုတ်တယ်လားလောကဓာတ်တရားနဲ့တွေ့ကြုံလာပြီဆိုရင်ယရဏသုံးပါးနဲ့တွေ့ကြည့်ခွင့်ရတဲ့ပုဂ္ဂိုလ်တွေဘုရားအဆုံးအမတရားကိုနာယူမှတ်သားတဲ့ပုဂ္ဂိုလ်တွေဘယ်လိုလောကဓာတ်တွေ့တွေ့။အော်ဖြစ်မှာပေါ့အကြောင်းရှိလို့အကျိုးရှိတာကိုအကြောင်းကုန်ရင်အကျိုးလည်းကုန်သွားတာပေါ့ဟောဘာနဲ့ပါသဘောပေါက်ထားလဲအကြောင်းနဲ့အကျိုးဟုတ်ကဲ့လားအကြောင်းကုန်ရင်အကျိုးလည်းကုန်တာပဲတရားဓမ္မတို့အကျောင်းရှိနေသေးတဲ့မြတ်ကလပတ်လို့အကျိုးတွေကတော့ရှိနေအောင်ပါပဲ။ကဲဒီနေ့တရားဓမ္မတွေကြည့်။ဘယ်လသမုဒ္ဒေရှားပြီးဒီနိုင်ငံလာနေကြတာ။ဟုတ်တယ်လား။သေမွေဝေါညောင်းလူကုတ်ကွေးကိုရမေကောအမိမြန်မာနိုင်ငံကြီးကိုနောက်ခိုင်းပြီးအမေရိကန်နိုင်ငံမှာလာနေကြတဲ့ပုဂ္ဂိုလ်တွေ။ပြည်စံတဲ့နိုင်ငံမှာလူလာဖြစ်နေကြပဲဒီမှာလူနေရပြီညာတော်လည်းပဲဘုန်းကြီးတို့ကလာပြီတရားဟောပြရတယ်ခင်ဗျားတို့တော်တော်ဘုန်းကြီးတဲ့ပုဂ္ဂိုလ်တွေဘုန်းနဲ့ကံတဲ့ပုဂ္ဂိုလ်တွေဟုတ်ကဲ့လားအဲ့ဒါဟိုကလူတွေကဘာပြောလို့ဆိုတော့ဖုံဖို့နှစ်တိုက်ခါဒီစရင်မပါပါဘူးဟိုကလူတွေကတရားစကားမပေးတဲ့ပုဂ္ဂိုလ်တွေသူတို့မရလို့လာပြီးတော့စရင်တွေလာထောက်တာကိုတနေ့တားရဗနဲ့ထူတာလားဘုန်းကြီးမှာတနေ့တားတဲ့အစီအစဉ်စတဲ့အနားမရှိဘူးမောင်းတာအဲ့ဒါဒီစရင်ဟာဘယ်လိုအောင်ယူပေါက်လာတာလဲသူတို့မကျင်တတ်ချဘူးသူတို့မရလို့မကျင်တတ်တော့အဲဒီချိန်ကခါလိုက်ကတဏှာပေးထားရတာကိုအတဏှာတရားစကားတစ်ခုပေးထားတာအဲ့တော့တရားစကားဒီတစ်ခေါက်ရပွင့်လို့ဆက်ကိုဆယ်ရက်လောက်ဆိုရင်ဟိုမှာအတော်ပြန်ဆိုရင်ပွင့်လို့တရားစကားနှစ်နေရမြို့နယ်နှစ်မြို့နယ်လောက်ကိုပြီးသွားတာနှစ်မြို့နယ်လောက်ကိုနှစ်နှစ်ဆက်သက်သွားပြီးရတာတရားစကားဒီတောင်းတဲ့ပုဂ္ဂိုလ်တွေများတစ်ခါတရားကြလို့ရှိရင်ဘုရားစင်မကင်တော့ဘူးတပည့်မလေးတရားစီပေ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 စီပို့လိုက်တယ်သူဖုန်းနံပါတ်ပေးလိုက်တယ်အဲ့တော့သွားရှင်းလိုက်ခေါက်ကိုက်တော့လို့ခေါက်ကိုက်မခံတော့ဘူးသမီးကကိုရှင်းတယ်ရရှိပေးလိုက်ရမရှိမပေးနဲ့ဒါပဲအဲ့ဒီတက္ကမစီသွားလိုက်ဒါပဲသူလွှဲပယ်ထားရတယ်အဲ့တလို့ပေါ့နော်ဒါဘာရှိတယ်တရားဓမ္မတွေပါရှိတယ်ကုသိုလ်ရှိတယ်ဟုတ်တယ်လားလူဝင်းဖုန်းကြီးတော့မြောက်ဆရာတော်မနေနိုင်ဘူးနမဲမဟုတ်ဘူးဟုတ်လားခင်ဗျားတို့ဘုန်းတဲ့ကံရရှိတဲ့ပုဂ္ဂိုလ်တွေဘုန်းကြည့်တဲ့ကောင်ဘုန်းကြီးတို့နေမရဘူးကြွဘူးကြွပေးရတာပဲကိစ္စတူပေါ်လာတာပဲဟုတ်ကဲ့လားကဲဒါဘာရှိတဲ့ပုဂ္ဂိုလ်လို့ဆိုရမယ်ကုသိုလ်ကရှိတယ်လို့ဆိုရမယ်ဘယ်လိုပဲဖြစ်ဖြစ်ဘယ်လိုပဲကြွကြွဘယ်ကိစ္စနဲ့ကြွကြွဒကာဓမ္မတွေဘာရှိတယ်ဒီလိုကုသိုလ်လုပ်ဖို့အတွက်စုံစည်းတာပေါ့ဟုတ်ကဲ့လားတန်ခါတော်ရှင်မြတ်တဲ့စုံစည်းခွင့်ရတယ်ဆိုတာဘာလို့ဖို့အတွက်ကုသိုလ်ကောင်းမှုတွေပြုဖို့တဲ့အနုတ္တရံပုံညခိတံလောကတတိလေယံမိကောင်းသဘောနဲ့တွေ့တဲ့တန်ဃာတော်အရှင်မြတ်တွေအကြောင်းကြီးခံပြီးတော့တရားဓမ္မတွေပါလို့ခွင့်ရနေတာဒါနာကုသိုလ်သီလကုသိုလ်ဒီဘာဝနာကုသိုလ်ကောင်းမှုတွေစိုက်ပျိုးခွင့်ရနေတာကုသိုလ်ကောင်းမှုတွေပွားများခွင့်ရနေတာအဲ့ဒီကုသိုလ်ကောင်းမှုတွေဘုံဆိုင်လားကိုယ်ပိုင်လားကိုယ်ပိုင်ပါဗျာကိုယ်ပိုင်မိမိနှလုံးသားထဲမှာကုသိုလ်စိတ်လေးတွေဖြည့်ထားလိုက်တဲ့တွေ့တာစိတ်ပြီးကြိတ်သိမ်းထားလောက်ခံစားရကျေးဇူးထားလောက်တခါညည်ဤတွေဝဲလောက်အောင်ဒီကုသကောင်းမှုလေးတွေခံစားပီတိတွေဖြစ်တယ်ပီတိမြည်ရေလို့ခေါ်တယ်ပေါ့ဝန်တာကြည်တဲ့ပီတိမြည်အဲ့ဒီပီတိမြည်ကြီးလေဒီစီမှာဖြစ်ခဲ့တဲ့စေတနာဇောတတိတိတခါဓမ္မတွေတဲ့တန်တရာလုံးတွေတာမိမိကိုယ်ပိုင်ဖြစ်သွားချာတယ်ပုံစံလားကိုယ်ပိုင်လားကိုယ်ပိုင်ဒီစေတနာဇောစိတ်ကဘယ်တော့ခါမှဘယ်တော့ခါမှမျက်နှာမငယ်ရဘူးဘယ်ဘုံဘယ်ဘဝရောက်ရောက်ဘယ်တော့ကမှမျက်နှာငယ်ရတဲ့ဘဝကိုမရောက်ရဘူးတရားဓမ္မလို့ကုသိုလ်စေတနာကနားလည်ပြီနော်အဲ့တော့ဘုရားရှင်ဆုံးမလေးကိုဒီနေ့ကံကြံကံတရားကိုခဏဖယ်တာညံလေးညံလုံးငန်းလေးကိုမြတ်စွာဘုရားရှင်ကအောင်းမေမှုတတိစင်ကျင်မှုတံပဇင်တရားကိုလက်ကင်ထားပြီးတော့ကိုယ်အမှုရာပေါ်ပေါ်ဝေဒနာအမှုရာပေါ်ပေါ်စိတ်အမှုရာပေါ်ပေါ်ရုပ်နာအမှုရာပဲပေါ်ပေါ်ပေါ်လာတဲ့အာယုန်ဓာတ်ကိုပါလို့ရမယ်။စင်ကျင်မှုတံပဇင်
အောင်မေမုတ်တတိတရားကိုလက်ကင်ထားပြီးတော့အဘိဇ္ဇာဒေါမနာကိုပယ်သက်ခါကြိုးစားပွားမြင်အထုပါလိအမြဲတမ်းဆင်ခြင်နေရမယ်တရားလေးအထုပြီးရင်လည်းပဲတရားဖြုတ်ပြီးချစ်ချင်းမထမ်းနဲ့ဟိုပဲအရိယဘုရှိပြောင်းပြီးခန္ဓာတကုလုံးချုပ်ငုံပြီးဆင်ခြင်လိုက်ဩခန္ဓာတကုလုံးမှာပါတကုမငြင်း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 ချမ်းချမ်းသာသာစိတ်တညာတိဆောက်ထားလို့မရပါလားခန္ဓာတကုလုံးထားလို့မရလိမ့်တာနာကုကဟုတ်လာပြီးချင်ခဲ့တာထားရကြည့်တော့ဘောကနှိမ့်ဆက်ဒီကနှိမ့်ဆက်အိုးတခါပြန်မိဒီထွက်လာအောင်ဒီနှိမ့်ဆက်ခံရတယ်ခန္ဓာတကုလုံးတွန့်လိမ့်ပြီးထပြေးရင်တော့အောင်ဒီနှိမ့်ဆက်ခံရတယ်ကလူတူးတယောက်ကလာနှိမ့်ဆက်တာမဟုတ်ဘူးနော်ကိုလို့ထားတဲ့အာကုတ္တကံလေးအဲ့ဒီအာကုတ္တကံလေးကိုကုတ္တအာယုံဖြင့်နိုင်နေသူစားတဲ့ခန္ဓာမှတွေ့တယ်။ရှင်ပြရဲ့နာရမခန်းနဲ့တော့ရှေ့ကြောက်တဲ့တက်တာတော့ဗောဗျာ။လောလောဆယ်တော့တက်တာလေ။ဟုတ်ကဲ့လား။ဘယ်ရှိမှနောင်တဖြစ်လာလိမ့်မယ်။နာမကျမ်းဖြစ်လာတဲ့အရှိအယုံမရှိနဲ့။ဘုံဝင်ကိုဟောတဲ့တရားလေးကိုတက္ကရမရှိမှအနာဂတ်ကိုမှန်းမြော်စားပြီးဟောပြထားတာလေ။ရှင်မှရန်သူကြီးရှိနေတယ်တက္ကရမတို့ရဲ့သိမင်းရဲ့ရံလူကြီးဘုန်းကြီးတို့ကိုအိုထမကအိုအောင်နှိမ့်စေနေတယ်။နာတဲ့မကနာအောင်နှိမ့်စေနေတယ်။သိအောင်ထိနှိမ့်စေမယ်ခန္ဓာကိုယ်ကြီးက။ဟုတ်တယ်လား။မအိုအောင်မနာနာအောင်မသိသိအောင်တဖြည်းဖြည်းတဖြည်းဖြည်းတဖြည်းနှိမ့်စေနေတယ်။ဘယ်နည်းများများတို့လာခေါ်မယ်ဆိုတာမိသည့်ပုဂ္ဂိုလ်တယောက်မှမသိနိုင်ဘူး။အဲ့ဒီတော့သိမင်းနဲ့ရင်းမဆိုင်ငယ်လေးမှာကြိုတင်ပါလို့ထားရမယ်။ရှိမှရန်သူရှိတယ်လို့သိရင်ရန်သူကာကွယ်ဖို့ဗာချသွားရမယ်လက်နဲ့လက်နဲ့ဟုတ်တယ်လားရန်သူရှိတယ်မွေတွေရှိတယ်ကင်းတွေရှိတယ်ကိုဒုက္ခပေးမဲ့တတော်တော်တွေရှိတယ်လို့သိရင်ဗာလို့ရမယ်ကာကွယ်ဖို့ဒုတ်ဒီပါတွေသွားချသွားရတယ်ဒုတ်တွေကင်ဆောင်သွားပြီသည်ရှိတော့အဲ့ဒီမွေအန္တရာယ်မှကင်းဝေးလိမ့်မယ်လက်နဲ့ပါသွားလို့ရှိရင်သူကာကွယ်နိုင်လိမ့်မယ်လည်းနဲ့မပါဘူးဆိုရင်ဝေကပ်ပြီးခံရလိမ့်မယ်ဒီမြန်မြန်တည်သွားနိုင်တယ်ထို့ဥပမာပဲတဲ့တေမင်းရန်သူရှိမှရှိတာတဲ့ခါမှာတေမင်းနဲ့ရင်ဆိုင်လာတဲ့ခါမှာကာကွယ်နေဖို့အတွက်ကတော့ဘသူဆုံးမသစ္စာပြဆုံးမအတော့ပါတရားကြီးနဲ့လည်းသစ္စာတရားကြီးပါတရားကြီးသတိပဋ္ဌာန်၄ပါးကိုရှင်းကန်ထားပြီးဒုက္ခသစ္စာမြင်အောင်ကျင့်ရတဲ့အလို့သမုဒိယသစ္စာပယ်အောင်ကျင့်ရတဲ့အလို့မေကသစ္စာကိုပွားအောင်ပွားမြတ်တဲ့အလို့ညီရောဓသစ္စာကိုမျက်မှောက်ပြုအောင်ကျင့်ရတဲ့အလို့ဒီကိုပိုင်တော့ဟုတ်ကဲ့လားဒီတရားဓမ္မဒီဟာမိမိတဏ္ဍာမှာမကျင့်မကြမအမတုပနေမိနေရနေသွားမိသွားသွားစမိစာသနဲ့သွားမယ်ဆိုရင်တော့လောလောဆယ်တော့ဒဂါရမတို့တကောသက်တာညီလို့တော့ရပါရဲ့ဒံပေမဲ့တရှင်ကြီးမှာဘာဖြစ်ရလိမ့်မယ်။နောင်တနဲ့တရားလိမ့်မယ်။ဘာနဲ့တရားလိမ့်မယ်။နောင်တနဲ့။ဒါကြောင့်နောင်တမရခင်ကြိုတင်ပြီးပြင်ဆင်ပြီးတော့မိမိစိတ်စဉ်ကိုဘသူဆုံးမနဲ့ပေါင်းစည်းနိုင်ရမယ်။ဘုရား။အေးမြတ်စွာဘုရားဆုံးမအပ်သောတတိပဌာန်ပြအချိန်ထားပြီးတော့ဘာလို့ရမယ်။အောင်မေမှုတတိစင်ခြင်းမှုတမတံပစဉ်စင်ခြင်းမှုတမပစဉ်အောင်မေမှုတတိတရားလက်ကင်ထားပြီးတကောလုံးမှာဘယ်နေရာကပေါ်ပေါ်အော်မမြဲတဲ့ခန္ဓာကမမြဲတဲ့ပြည်ပါပေါ်လာစင်တတ်ပါသည်စင်ရတဲ့ခန္ဓာကိုယ်ကြီးကဒုက္ခခန္ဓာကိုယ်ကြီးကဒုက္ခပြည်ပါပေါ်လာနတ္တခန္ဓာကိုယ်ကြီးကအနတ္တတွေပြည်ပါပေါ်လာခန္ဓာကိုယ်ကြီးကိုထားသလိုဘာတစ်ခုမှမနေပါတကားကိုကမနာခြင်းမကြိုက်ခြင်းမဖြစ်ခြင်းဘူးဒါပေမဲ့နာခြင်းကြိုက်ခြင်းမှဒုက္ခဝေဒနာဖြစ်ရတယ်ယောဂဝေဒနာဖြစ်နေရပြီယောဂဝေဒနာဖြစ်ရအောင်မယ်ဩအနတ္တခန္ဓာဆိုတာဒါကိုလို့စင်ခြင်းညာတံပဲစင်ဟုတ်တယ်လားစေဉ္ဉံသမတိအပ္ပမာဒဆိုတဲ့သမတတိမေကျင်တက်ကလေးကိုကင်ပြီးတော့ဒုက္ခသစ္စာမြောက်သူစားနေကြပါစီအပယ်လေးပုံရောက်စေဉ္ဉံသောသမုဒယသစ္စာပဲမေကသစ္စာပွားမြောက်ကြလို့မူဏိရောဓသစ္စာဆိုတဲ့မေစကံပုဇကံနိဗ္ဗာန်စကားကိုကောင်းစွာမသွေတက်နှံနိုင်ကြပါစေကုန်သတည်းကိုယ်သူတရားတွေရင်ဝင်ပိုက်ပြီးတလောကလုံးကိုမေတ္တာကမ္မထံစီဖြန်ကြမယ်ထေရမထေရမညာဘဒဝါ
ချမ်းသာကိုစိတ်ငြိမ်ကြပါစေအန္တရာယ်ချင်းဘေးဝေရှင်းလည်းငြိမ်ချမ်းသာကြပါစေဟောဝိယမယသတဝါချမ်းသာကိုစိတ်ငြိမ်ကြပါစေအန္တရာယ်ချင်းဘေးဝေရှင်းလည်းငြိမ်းသာကြပါစေအနန္တစေကြောဝလာညာတရဝါချမ်းသာကိုစိတ်ငြိမ်းကြပါစေသံတရပြင်ဘေးတွင်ရှင်လည်းငြိမ်းချမ်းသာကြပါစေတရားဟောတရားနာညာတရဝါချမ်းသာကိုစိတ်ငြိမ်းကြပါစေအန္တရာယ်ကင်းဘေးဝေရှင်းလည်းငြိမ်းချမ်းသာကြပါစေကိုယ်စိတ်နှပြဘေးရန်ဝါကျန်းမာကြပါစေကိုယ်စိတ်နှပြဘေးရန်ဝါချမ်းသာကြပါစေမြစ်တရာတတော်ကိုယ်စီတော့ခြင်းယုံကြပါစေမြစ်တာယံသူလောကမူကျင်ပါစေမေတ္တာရေကျမ်းကိုစီကျမ်းအေးကျမ်းကြပါစေခန္ဒီနှလုံးကိုစီသောရှင်ကြောင်းကြပါစေဒုမြင့်တာဆွမ်းဘာဝရန်အေးကျမ်းကြပါစေဒုမြင့်တာဆွမ်းဘာဝရန်ငြိမ်းချမ်းကြပါစေဤလိုပြုရာရောက်ပေါ်များကြောင့်အနတ္တိမံဤနိဗ္ဗာန်ကိုအင်းနှံထုတ်ချောက်ရောက်စေတော်ယနေ့ယခုအာရုဒ္ဓမြတ်ညဘာကကိုမိမစေယမြို့တန်မာနေကိုပါဆောက်ချက်ကိုသောမြတ်ကအရင်စ၍ရှိသမျှလုံးစုံဘုံ30ခေဖြစ်ဖြစ်သမျှရှိရှိသမျှဝိနေယတို့ရကြပါစေဘိင်္ဂဝေဒီညာရေသာတို့ဘုဒ္ဓံတော်မြစ်တာနှင့်သုတ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ဝန္ဒံစွာဖြင့်သာဓုသာဓုသာဓုကုသိုလ်မြတ်အမြတ်အမြတ်ယူတော်ကြပါကုန်တော်ရိယာသူတော်ကောင်းတို့ဘုရားတော်မြတ်တာနှင့်ကျွန်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝန္ညာဝန္ဒံစွာဖြင့်သာဓုသာဓုသာဓုအာလောကကျမ်းမာလို့စေချမ်းသာလို့တောင်းတရားထုတ်ဖြင့်ပြောင်းဝေးနိုင်ကြပါစေ။